မာရပါပြီနော်ရုပ်ထွက်တယ်ဒါနဲ့အချင်းချင်းကြောင်းကြံနေတာနော်အချင်းချင်းကြောင်းထွက်လာဟုတ်လားဟုတ်ဟုတ်ပြီနော်အချင်းချင်းကြောင်းထွက်လာဟုတ်ပြီစအဲ့ထွက်တဲ့အစင်းကြောင်းကိုတောက်မယ်နော်ဒီမှာကြည့် 1K ဟုတ်ပြီနော် 1K ဒီမှာ2နှစ်ချက်ဟုတ်ပြီနော်အဲ့ဒီတော့တောက်ဆောဒီမှာတော်ပြီနော်မာဒီကချောင်းကဒီဘက်ကိုသွားမယ်နော်ကချောင်းကဒီဘက်ကိုသွားမယ်နော်အဲ့တော့ကချောင်းကဒီမှာโอเคနော်တွေ့လားဟုတ်ပြီမာဒီနောက်တစ်ခါကွန်မွန်ယူလာတဲ့သဘောပေါ့နော်ကွန်မွန်ယူလာနောက်တစ်ခါတော်တစ်ခါဒီမှာညဟုတ်ပြီနော်โอเคအာမင်းမာมาวิดีโอนอกก็คลุ้งนี่อ่ะเนาะถูกถูกขนาดนี้ทูไอ้ไอ้ตัวนี้จับออกมาโอ้ยาวไปล่ะไอ้ชูซิ้นไม่ชื่อหรอกเตยล่ะลงอ่ะชิ้นว่ะพี่เตยล่ะเอาอีเนาะชูซิ้นลงอ่ะนี่จันทร์นี้ที่แค่ส่องอยู่โอเคโอเคไปล่ะชิงว่าอีกอกลงก้าวเลยไปล่ะโอเคอามาหล่นเลยอ่ะนี่สิลงว่าอกใหญ่เลยเอาดิเนาะดีๆมาสิอกใหญ่เลยไปล่ะอือเข้าไปเนาะโอเคจ้ะเอาล่ะส่วนนี้ได้ที่ดีมาကျွန်တော်တို့ M43FIES เนาะအမြောက်တကုံဘက်ကလာတဲ့အလုံးဒါလေးကိုကျွန်တော်ပြင်ပေးလိုက်တာဒီလုံးဝရှေ့မှာပြင်ထားပြီးသားပြင်ထားပြီးသားဒုတိယဒီဇိန်ချက်ဖြစ်တော့ပြင်လို့မရလို့ဒီလိုရောက်လာတာเนาะဒါလေးကိုကျွန်တော်ကနေပြီးတော့နှစ်ဖက်ကပ်ပြီးတော့ပြင်ပြလိုက်တာရအောင်ဟုတ်လားเนาะကျွန်တော်တို့ကတိတ်ကိုတစ်ဖက်တည်းမဟုတ်ဘူးအာဘယ်အညာအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဘယ်ရောညာအောင်ဖိတ်ပြီးတော့တစ်ဖက်လည်းမရရအောင်ပြင်ပြလိုက်တာเนาะဟုတ်ပြီเนาะအဲ့ကျွန်တော်ကဒီဒီစက်လေးကိုမှတ်တမ်းတင်ပြလိုက်ပါတယ်ကျွန်တော်ကဆရာမန်ဆန်လေးမှာကျွန်တော်အားလုံးကျမ်းမှာဆက်နိုင်ကြပါစေ